လူများစုကဒါကိုအနေရရှိတဲ့တဲကန်နာရရှားဆောင်ပင်လို့ပဲထင်ကြပါတယ်။ဒါပေမဲ့တကယ်တော့ကဘာတဝမ်းမှာစားသုံးကြတဲ့စူပါစားစာတစ်ခုပါ။ဒီအပင်ကိုပလစ်ကီဖယ်ခါတက်လို့ခေါ်ပြီးစူးများတဲ့တစ်တော်သီးရှားဆောင်ပင်ဖြစ်ပါတယ်။ဟုတ်ပါတယ်အသီးနဲ့ရှားဆောင်ပင်နှစ်မျိုးလုံးကိုစားလို့ရပါတယ်။မက္ကစီကိုလိုနိုင်ငံတွေမှာရှားဆောင်ပင်ခွန်တွေကိုနိုဘယ်လို့ခေါ်ပါတယ်။လူတွေကဟင်းချိုတာကိုစနဲ့အတုပ်တွေမှာချက်ပြုတ်ကြပြီးဟင်းသီးဟင်းရွက်တွေလိုกินကြပါတယ်။ရှားဆောင်ပင်ပေါ်မှာပေါက်နေတဲ့ရောင်စုံအသီးတွေကချုံမြင်ပြီးအရည်ရွှမ်းပါတယ်။ပြီးတော့ဗီတာမင်စီတတိုးဆန့်ကျင်ပစ္စည်းနဲ့အမြင့်ဓာတ်တွေကျွယ်ဝစွာပါဝင်ပါတယ်။ဒါပေမဲ့ရှားဆောင်သီးတွေကိုရိတ်သိမ်းဖို့ကမလွယ်ကူပါဘူး။ရှားဆောင်ပင်ကချောမွေ့နေရင်တောင်ဂလိုချစ်များလို့ခေါ်တဲ့မမြင်ရတဲ့ဆူးလေးတွေနဲ့ဖုံးအုပ်ထားပါတယ်။ဒီအမွှေးလေးတွေကအရေပြားတွေကိုကတ်နေပြီးနိုင်ပေါင်းများစွာနာကျင်ကြိုက်ခဲစေနိုင်ပါတယ်။ဒါကြောင့်လက်သမားတွေကလက်အိတ်ထူထူတွေဝတ်ဆင်လေးရှိတာဒါမှမဟုတ်ခူးဆွတ်တဲ့အခါအထူးကိရိယာတွေကိုအသုံးပြုလေးရှိပါတယ်။ဒီရှားဆောင်ပင်ကိုပိုပြီးအံ့ဩစရာကောင်းစေတာကသူ့ရဲ့ရှင်သန်နိုင်စွမ်းပါ။သူတို့ဟာရေကိုသူတို့ရဲ့ထူတဲ့အခွန်များထဲမှာတိုးလောင်ထားပြီးအပူလွန်ကဲမှုနဲ့မိုးခေါင်မှုကိုခံနိုင်ရရှိစေပါတယ်။ရာသီဥတုပြောင်းလဲမှုကြောင့်ဒီလိုပင်တွေဟာအနာဂတ်မှာအလွန်ရေးပါလာနိုင်တယ်လို့သိပ္ပံပညာရှင်တွေတောင်ပြောကြားထားပါတယ်